အလုံးမင်္ဂလာပါဆီမာဒီနေ့ partial fraction method လေးကိုအသုံးပြုတဲ့ example နောက်ထပ်တစ်ပုဒ်ပေါ့နောက်နောက်ဆုံးတစ်ပုဒ်ပဲဆိုကြပါစို့ဒါလေးကိုတူတူတွက်ကြည့်အောင် example 12 evaluate အတွက်ပါ the integral 2h plus 1 by x minus 1 the whole square okay ဆီမာတို့ပေးထားတဲ့ fraction လေးက 2h plus 1ပိုင်းခြေလေးက h minus 1 the whole square သမုဒ္ဒီအရင်တော့ဆိုရင်ပိုင်းခြေလေးကိုနှစ်ကွင်းခွဲနေကြဟုတ်ဆရာမဒီလိုလေးရေးပြလိုက်မယ်အရင်ဆုံး 2h plus 1တော့ဟုတ်ပါရဲ့ x minus 1ကိုဆရာမတို့ကပိုင်းခြေရကောင်အများနဲ့နှစ်ကွင်းခွဲနေကြအခုကနှစ်ကွင်းခွဲလို့မရဘူးဟောကြည့်လိုက်ပါဦး x minus 1 the whole square ဆိုတဲ့အဓိပ္ပာယ်က x minus 1ပဲနှစ်ကွင်းတော့နှစ်ကွင်းနှစ်ကွင်းဆိုရင်ဆရာမတို့ကပိုင်းခြေကိုညှိစရာတော့မလိုဘူးတစ်ကွင်းစီခွဲလိုက်ပိုင်းခြေကညှိနေပြီးသားဟုတ်တယ်မလားဒီလိုမျိုးကြီးခွဲကြည့်လိုက်စိတ်ထဲမှာအရင်နေ့တိုင်းသုံးကြည့်လိုက်တကောင်က x minus 1နဲ့ plus a နဲ့ u နောက်တကောင်ကကျတော့ b နဲ့ x minus 1နဲ့ u ဆိုဆီမှာပိုင်းခြေညှိစရာတော့မလိုတော့ဘူးပိုင်းခြေညှိစရာမလိုရင်ဆီမှာတွက်လို့မရဘူးလေနော်ဒါကြောင့်မလို့ဆီမှာတော့ပိုင်းခြေကိုယူတဲ့အခါမှာဒီလိုလေးယူတယ်တကူတော့ x minus 1ယူတယ်နောက်တကူတော့မူရင်းဖြစ်တဲ့ x minus 1 the whole square ကိုယူတယ်ဟုတ်ပြီနော်ဆီမှာတို့ကိုးနဲ့တဆင်နဲ့တော့တစ်ထပ်တည်းတူတယ်ပိုင်းခြေလေးကိုဆီမှာတို့စာခွဲခင်းနေခွဲလိုက်တယ်17လဲကြအောင်ဆင်မတို့ long division နဲ့စားလိုက်ရတယ်။ Okay 17လဲကြအောင်ဒီလိုပုံစံလေးပါ။ပိုင်းခြေကိုဆင်မတို့နှစ်ကွဲခွဲလိုက်တဲ့အခါမှာ x minus 1 x minus 1တူးနေတယ်။တူနေတဲ့အကောင်ကိုခွဲလိုက်တဲ့အခါမှာငါတို့ပိုင်းခြေကညှိကြမလို့မလို့တော့ကျွန်တော်ဖြစ်သေးဘူး။အဲဆိုရင်ပိုင်းခြေမတူးမရမှာ partial fraction method ရဆိုတော့ဒါကြောင့်မလို့တစ်ခုတော့ x minus 1ထားပြီးတော့နောက်တစ်ခုတော့ x minus 1 the whole square ဆိုပြီးတော့မူရင်းဟာလေးထားလိုက်ရတယ်။ဟုတ်တယ်နော်ဒီကနေ့ဘာကြောင့်ထားလိုက်မှန်းမသိပါဆိုလို့ကဲဒါဆိုရင်တော့အရင်တိုင်းပဲပြန်သုံးရမယ်လေ။နောက်ပိုင်းခြေညှိလို့ရပါပြီ။ဒါဆိုပိုင်းခြေမတူရင်ဆမရောညှိလို့ရတယ်ဟုတ်။ပိုင်းခြေမတူညှိတဲ့အခါမှာဘယ်သူ့ကိုညှိအောင်မလဲတော့ x minus 1 the whole square ကိုညှိအောင်မယ်။ a လေးကိုဘာနဲ့မြောက်တော့ x minus 1နဲ့မြောက်မယ်။ b ကိုကြတော့ညှိကြမလို့သူကငကိုလေးကပိုင်းခြေကရှိပြီးသားမလို့ဒီလိုလေး။ပိုင်းခြေလေးက x minus 1 the whole square ကိုညှိမယ်။ a ကတော့တစ်ထပ်လိုရတဲ့အကြောင်းမလို့ x minus 1တစ်ထပ်နဲ့မြောက်မယ်။ b ကတော့ဘာမှညှိကြမလို့ဒီကြောင်းဘာနဲ့မှမမြောက်ဘူး။ရပြီနော်ဒါဆိုရင်ပိုင်းခြေတူတယ်ပိုင်းဝေခြင်းတူကြရအောင် 2h plus 1 ah minus 1 plus b ညောင်းမယ် ah plus a plus b h minus a plus b ဒီမှာတော့ညာဘက်ချမ်းမှာ a စကဲမြောက်ပေါ်ခင်းဒီ a ဘယ်ဘက်ချမ်းမှာ a စကဲမြောက်ပေါ်ခင်းဒီ2 according to coefficient ရ a က2တန်းထွက်လာပြီ equation 1 2တွေအောင်မလို့ဟုတ်တယ်ဟုတ်ဒီမှာ a square မြောက်ပေါ်ခင်ရ a a square မြောက်ပေါ်ခင်ရ2 b constant minus a plus b the constant ညာဘက်ချမ်းမှာဘယ်ဘက်ချမ်းမှာ1 okay a နေရာလေးမှာ minus 2ထည့်လိုက်မယ်ဟိုဘက်ကိုသွားလိုက်တော့ plus 3ဖြစ်သွားပြီ b က a လဲရပြီ b လဲရပြီဒါဆိုရင်ဒီကောင်လေးပြန်ခေါ်မယ် 2h plus 1 မှာ h minus 1 the whole square ကိုခွဲလိုက်တာဒီဟောဒီအတူပိုင်းကလေးနှစ်ခု a နေရာမှာ2ထည့်မယ် b နေရာမှာ3ထည့်မယ်ကဲဒါဆိုရင်တော့ငါတို့ကဘာလုပ်လို့ရပြီတော့ integration လုပ်လို့ရပြီခေါ်ပြီဒါဆိုရင်နှစ်လေးကို integrate ထည့်လို့ဆရာမလို့နှစ်ကအပြင်ထွာ 1 - x minus 1ကိုပဲ integrate လုပ်မယ်3လေးကိုလည်း integrate လုပ်ဆရာမလို့အပြင်ထွာဘယ်သူ့ကိုပဲလုပ်မလို့ x minus 1 the whole square ကိုပဲ integrate လုပ်မယ်โอเคตู้รอดีใจยีดาဟုတ်ပါရဲ့ตู้လဲကြောက်ဆက်မှာဘာလို့ပေါ်တင်တာတော့ထိုက်ညွှန်းနေဖြစ်တဲ့အတွက်ကြောင့်မလို့ယူယူတစ်ထက်တည်းဆိုရင်တော့1မိုင်နဲ့ထားခင်မှာပေါ့တစ်ထက်မဟုတ်ဘူးဆိုရင်ဆ iam မဟုတ်ဒီပိုင်းဝေကိုလှန်တင်ပြီးတော့ integrate လုပ်มาရမှာပေါ့ကဲဒါဆိုရင်ตู้လေးကตู้တိုင်းထားပါတယ်1မိုင် x minus 1ကို integrate လုပ်တော့ ln modulus of x minus 1ရပါတယ် plus 3လေးကဒီတိုင်းနေပါတယ်သူကထညွန်ထညွန်ပါတဲ့ကောင်ဆိုထညွန်ကိုတစ်တိုးလိုက်တော့ဘာရတော့ညီမလေးရမနော်ထညွန်ကိုတစ်တိုးလိုက်တော့ minus 1ဖြစ်သွားတယ်ဟုတ်တယ်ဟုတ် minus 1လေးကိုပြောင်းပြန်လမ်းပြီးရှေ့မှာလာမြောက်လိုက်တော့3နဲ့လာမြောက်လိုက်တော့ minus 3ဖြစ်မှာပေါ့ဘာဝါလေးက minus 1ကျန်နေနောက်မှာ plus c ဟုတ်လားကြည့်ပါဦး2 r 2သူ့ကို integrate လုပ်တော့ ln modulus of x minus 1 3လေးရဒီတိုင်းနေထညွန်ကိုတစ်တိုးလိုက်တော့x minus 1ထညွန်းဒီ minus 1ဖြစ်သွားတယ်ပြောင်းပြန်လမ်းပြီးရှေ့မှာလာမြောက်တယ်မင်းတို့မသိမှာဆိုလို့ integrate လုပ်လို့ရသွားရင်ဆင်မှာ plus c လေးထည့်လိုက်တယ်ပြီးရင်လှောင်အောင်ရမ်းမတောင်းရငါတို့တောင်းဝင်လေနော်အကြောင်းမလို့ log တစ်လုံးနဲ့ပါရင်ပြဿနာမရှိဘူး 2 ကဒီတိုင်းပဲပြန်ရေးသူတို့နှစ်ခုမြောက်လိုက်တော့ဘာရတော့ minus 3ရမယ် power minus ကြီးနဲ့မလို့ချင်းဘူးပိုင်းခြေပြန်ပို့ plus c ကြီးလိုက်ပါဦး
ဒီတိုင်းပဲ minus 3 power minus လို့ပိုင်းခြေပြန်ပို့လိုက်တယ် plus c โอ้ပြီးသွားပြီငါတို့အမတန်လာတယ်ရေပုံရေနီးလေးနဲ့ထွက်သွားပါပြီဒါဆိုရင်ပြီးသွားပါပြီရှင်ကဲဒါဆိုရင်ကျွန်တော်တို့ partial fraction method နဲ့တွက်တဲ့ပုံစံစုပေါင်း3မျိုးလို့ပြောမှာပေါ့เนาะ6နဲ့10เนี่ยပုံစံတူတယ်တစ်ထပ်တည်းတူတယ်စက်တစ်ကနည်းနည်းလေးကွဲတယ် long division လေးပါသွားတယ်စနစ်ကကျတော့ပိုင်းခြေလေးကိုကစားတဲ့ပုံစံလေးပြသွားတယ်ဒီ example 9 to 12ကိုရပြီဆိုရင် exercise တွေကိုခုပါကိုတွက်နိုင်သွားပါလိမ့်မယ်ကဲဒါဆိုရင်ဒီနေ့တွက်ဒီနားမှာရင်ရကြရအောင်